Fortune Sports Season ကနေပြန်လည်ကြိုဆိုလိုက်ပါရှင်ဟုတ်ကဲ့အခုတစ်ခါမှာတော့ဒါလေမနောကဒီ Premier League ပေါ့နော်ဒါ Premier League ပွဲစဉ်တွေမှာတကယ်ကိုဒါပွဲကြီးပွဲကောင်းတွေကိုဒါရွေးချယ်ပြီးတော့ပွဲချုပ်သုံးသပ်ချက်လေးနေနဲ့တက်ဆက်ပေးကြပါရရှင်အဲ့တော့အရင်ဆုံးအနေနဲ့ဆိုရင်တော့ Chelsea နဲ့ Burnley ပွဲကိုဒါကိုကြောင်းနေပြီးတော့သုံးသပ်ပေးသွားမှာဖြစ်ပါတယ်အခုနည်းနည်းသုံးသပ်ပေးပါအောင်အခုလာမဲ့တစ်ပတ်ကံမဲ့ Premier League မှာပေါ့နော်ဟုတ် Chelsea နဲ့ Burnley ရဲ့အတင်းရဲ့ပွဲစဉ်ရှိတယ်အဲ့တော့သုံးသပ်ပေးရမယ်ဆိုရင်တော့ Chelsea ကတော့အခင်းအကျင်းကတော့ဒီသူတို့အခုပုံမှန်ကစားနေတဲ့နောက်တန်း၄ယောက်เนาะအဲလဲမှာ၃ယောက်ဒါရှေ့မှာ၃ယောက်ကိုသူတို့ဟိုပုံစံမျိုးစုံနဲ့ဆော့မယ်ပေါ့เนาะအဲ့တော့ဒီအခု Chelsea ရဲ့ဒီအဓိကဒီယာဒီမှာကိုကျော်အမြင်ပြောပြရရင်เนาะဒီ defensive line မှာရှိတယ်၄ယောက်ပေါ့ဟုတ် Thiago Silva နဲ့အဲဟိုလည်း DC Sar နဲ့เนาะသူတို့အလဲမှာတွဲတယ်ပြီးတော့ညာဘက်မှာ Racing Jane Gan Line Malaguso Gan Line ဒီဘယ်ဘက်ထဲမှာကိုဝဲကိုထည့်တယ်ဒါပေမဲ့အခုကျတော့ Pochettino ကပြောင်းလာပြီးတော့မှဒီစာကြီးနဲ့ဒီဟိုကနဲ့ကိုဝဲနဲ့ဟိုစန်တာဟိုစန်တာဘက်မှာထားတယ်ပြီးတော့မှဘယ်ချမ်းမှာဘန်ချီဝဲညာဘက်မှာမာလိုဂူဆိုထားလိုက်တဲ့၄ယောက်တန်းခန်းစစ်ကတော့ပိုကောင်းတယ်အဲဒီလိုပုံစံမျိုးနဲ့ပဲပွဲထွက်လာမယ်ဆိုရင်တော့ချဲစီခန်းစစ်ကတော့ညိမ့်မယ်လို့ကိုကျော်တော့သုံးသပ်မိတယ်ပေါ့နော်ကိုကျော်သုံးသပ်မိတယ်အဲအလဲမှာတော့ခုနကတော့ကော်နာဂလာဂါတို့ပြီးတော့ကိုကျော်တို့ဒါဖာနန်ဒက်စ်တို့ဘာလို့ရှိမယ်ဆိုတော့တော့အလဲပြောင်းတယ်လို့ကံမယ်ပေါ့ပြီးတော့နောက်တစ်ခါကျတော့ဟိုရှည်တန်းမှာကြတော့ Starling ရဲ့ခုနကတော့အဲ့လိုမျိုးဟို Jason တို့ရဲ့ဒါဟုတ်ပဲအလှည့်ကြသုံးမယ်လို့ထင်အဓိကကတော့ဒီຢာဒီမှာကိုကျော်မြင်တာ Chelsea ရဲ့အဲ့နောက်တန်းနဲ့ defensive midfield အပြဿနာတက်တယ်ဒါကြောင့်မလို့ဂိုးတွေပေးရတာပေါ့နော်အဲ့တော့ဘလူပဲကိုကရှေ့ကဂိုးတွေတွင်းတွင်းပြီးခဲ့တဲ့အပတ်မှာကန်တဲ့ FA Cup မှာကန်တဲ့ဆိုရင် Leicester City နဲ့ကန်တဲ့ပွဲဆိုရင်ကိုကအခြေအနေအ다ကြီးပဲဒါပေမဲ့အဲ့နောက်တန်းကdefense ကမကောင်းတာဗောနော်မက combination မမိသေးတဲ့ခါကျဂိုးတွေပြန်ပေးရကိုကိုကိုအဝေးရက်နေပြီးတော့မှဒီပြီးခဲ့တဲ့ FA Cup တုန်းကဒီစားကြီးဂိုးသမောက်ပြန်ပေးလိုက်တာ twin လိုက်တာတော့တော်တော်လှတယ်ကိုကိုကို twin တဲ့တည်းမှာအလှဆုံးဂိုးလိုတော်ပြောလို့ရတယ်ဒီစားကြီး twin တဲ့အလုံးတွေပါဆိုရင်သိရမှာအဲ့လိုမျိုးဆိုတဲ့ခါကျအဲ့တော့ now then ကကောင်းတယ်ဆိုရင်တော့တေးကြတဲ့ Burnley ကို Chelsea ကမနိုင်စရာအကြောင်းကိုမရှိဘူးအဲသို့တော်ညာလည်းပဲခုနကတော့အဲ့ now then မှာဒီ combination မမိဘူးဆိုရင်တော့ဂိုးတွေပြန်ပေးရနိုင်တယ်သို့တော်ညာလည်းပဲကိုကျော်ကတော့ဒီပွဲက Chelsea ကတော့ Burnley ကိုပဲအနိုင်ကစားသွားမယ်လို့ထင်တယ်2-0 2-1 လောက်နဲ့ပဲပြီးသွားမယ်လို့ပဲကိုကျော်ကတော့ယူဆတယ်ဟုတ်ကဲ့ပါအခုအဲ့တော့ဒါကတော့ကိုကျော်သုံးသပ်ပေးသွားရတဲ့ပွဲလေးပေါ့နော်အဲ့တော့နောက်ထပ်ဒါပွဲကောင်းတစ်ပွဲကိုလည်းသုံးသပ်ပေးချင်ပါတယ်အဲဒါကတော့အားလုံးသိတဲ့ဒါ Manchester City နဲ့ Arsenal ရဲ့ပွဲပေါ့နော်အဲ့တော့ဒါကတော့ဒီလကုံရက်မှာဒါလာမဲ့ပွဲလေးပေါ့အဲ့တော့ဒီနှစ်ပတ်စလုံးမှာဒါဒန်ရကကစားသမားအခြေအနေကြီးမယ်ဆိုလို့ရှိရင်လည်းဒန်ရကကစားသမားတွေအားနှစ်ပတ်စလုံးမှာရှိနေတဲ့အခြေအနေတွေတော့တွေ့ရတယ်အဲပြီးတော့လို့ရှိရင်အင်အားအနေနဲ့ကြီးမယ်ဆိုလို့ရှိရင်လည်းဒါဒါမလို့ဒီပရီးမီးယားလိဂ်ရဲ့ဇယားမှာဆိုလို့ရှိရင်တော့ဒါအာဆင်နယ်ကတော့အဲဒါထိပ်ဆုံးမှာရက်တည်နေပြီးတော့ပေါ့နော်ဒီမန်ချက်စတီကတော့ဒါနံပါတ်3နေရာလောက်မှာဒါရက်တည်နေရတွေ့ရတဲ့အတွက်ကြောင့်မို့လို့အဲဇယားရဆိုလို့ရှိရင်တော့အာဆင်နယ်ဘက်ကဒါနည်းနည်းတာနေရလို့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့လည်းဒီပွဲမှာကတော့အန်ဒရီရဲ့ဒီပြရတွေရဲ့နေပြရတွေကဘလို့လာမလဲမသိသေးဘူးအဲ့နောက်ပြီးတော့ဒီထိတ်ဆုံးကအသင်းတွေဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒါအမျိုးမျိုးတော့အပြောင်းလဲတွေဒါဖြစ်သွားနိုင်တယ်ပေါ့နော်ဒါပရီးမီးယားလိဂ်ဆိုတော့လေဒါအားလုံးရကျင်နေတဲ့အသင်းကြီးတွေအတွက်ပေါ့နော်ဒါရတင်ရထိုက်တဲ့ဖလားလေးဖြစ်တယ်ဆိုတော့အခါကျရေကုန်ရေကန်စူးစမ်းကြမယ်အသင်းတွေကြီးပဲဆိုတော့လေဒါနှစ်ပတ်စလုံးကတော့ဒါနိုင်ရမယ့်အကွက်တွေနဲ့ပဲတကယ်လို့ထွက်လာမယ်လို့တော့မြင်မိပါတယ်အဲ့တော့ဒါကိုရလက်လေးတွေနဲ့သုံးသပ်ပေးရမယ်ဆိုလို့ရှင်နော်ဒါနှစ်ပတ်စလုံးကတော့ဒါရေကန်ကစားကြမယ့်ပွဲဒါကြည့်ကောင်းမဲ့ပွဲဖြစ်ပေမဲ့လည်းဒီအာဆင်နယ်ဘက်ကပေါ့နော်အဲလော့ဆယ်မှာဒါစီကနေဒါဖြစ်တဲ့အတွက်ကြောင့်မို့လို့အာဇနယ်ဘက်ကပဲဒါကိုတာနဲ့နိုင်သွားလိမ့်မယ်ပေါ့နော်ဒါ 2C ဒါမှမဟုတ်ရင်ဒါ 2-1 ပေါ့နော်အဲ့တော့ဒါတယောက်တည်းသုံးသက်ရလဲနည်းပြင်းစရာကောင်းတယ်ပေါ့နော်အဲ့တော့ဒါကိုကျော်အလှည့်ကိုလည်းပေးလိုက်ချင်ပါဘူးကျွန်တော်ဘယ်လိုမြင်လဲဒီပွဲလေးကိုအဲဒီယာဒီမှာတော့ကိုရီချဲစီအဲအနေနဲ့ပေါ့နော်ဒီအသင်းတွေရဲ့အကြောင်းတွေပြောရရင်တော့အားကြမှုတစ်ဘက်ကလည်းပါတယ်ဘာလို့လဲဆိုတော့သူတို့အသင်းတွေကအာဆင်နယ်ရို့မန်စီးတီးအကောင်လာခြေစွမ်းနေရလဲတကယ်ကိုထိတ်တန့်စင်ပါရှိတယ်ချယ်ဆီကကြတော့မနေကိုရုံးကန်စူးစမ်းနေရတဲ့အခြေအနေတွေဖြစ်တဲ့အခါကျတော့ဒီအသင်းတွေကိုသုံးသပ်ရမယ်ဆိုရင်တော့နည်းနည်းတော့အားငယ်တယ်လို့ဖြစ်မိတယ်ဒါပေမဲ့လည်းအမှန်တိုင်းပဲသုံးသပ်ရမယ်ဆိုရင်တော့ကို့အသင်းရဲ့အခြေအနေမကောင်းတဲ့အခါကျတော့အာဆင်နယ်နဲ့မန်စီးတီးဘယ်လိုသုံးသပ်မလဲဆိုတော့နှစ်သင်းလုံးအိပ်ပေါ်မှာရှုံးသွားရင်ကောင်းပါလေလို့အဲ့ဒါမှနောက်ကအသင်းတွေတွက်နိုင်လားလကားစားတော့ပါနော်အဲ့တော့ဘလိုဖြစ်ဖြစ်ကအာဆင်နယ်နဲ့မန်စီးတီးရဲ့ဒီထိတ်တိုက်တွေ့ဆုံမှုကတော့တကယ်ပွဲကြီးပွဲကောင်းဖြစ်လာနိုင်တယ်ပြီးတော့အမှတ်လူနေကြတဲ့ပွဲဆိုတဲ့အခါကျတော့ကိုကျော်ရဲ့ခံစားချက်ကတော့အဲနှစ်ဖက်စလုံးခြေစွမ်းရလဲမတိမ်မငြိမ်ပဲအခုလောလောဆယ်မှာဖြစ်နေတဲ့အခါကျတော့အနိုင်ရှုံးထက်ကိုတရေရလက်ဖက်ကိုပဲ
ဥတီကိုများတယ်လို့ပဲကိုကျော်တော့တုံးသက်ပေးခြင်းနဲ့တုံးသက်ပေးခြင်းနဲ့ဘာလို့လဲဆိုတော့ခုနောက်ပိုင်းအတင်းကြီးတွေတွေ့ရတဲ့ပွဲတွေကနည်းနည်းအနိုင်ရှုံးထက်ကိုတရေပွဲတွေပဲနည်းနည်းများတဲ့ခါကျတော့တရေကျသွားနိုင်တယ်1 1တို့2 2တို့ပေါ့နော်အဲ့လိုမျိုးတွေဘယ်သူအနိုင်စေခြင်းလဲဆိုရင်တော့ကိုကျော်အမှန်တိုင်းပြောပြရင်တော့အာဆင်နယ်ကိုအနိုင်စေခြင်းနဲ့ပြီးတော့အာဆင်နယ်ကိုလည်းဖလားရစေခြင်းနဲ့ဒါဒါဘောလုံးချစ်တဲ့ပရိသတ်တရားအနေနဲ့ဘာဖြစ်လို့လဲဆိုတော့အာဆင်နယ်ဖန်တော့မဟုတ်ဘူးဒါပေမဲ့အာဆင်နယ်နဲ့ဒီဖလားနဲ့ကဝေးကွာနေတာအရင်ကြအဲ့တော့သူတို့ပြီးခဲ့တဲ့နှစ်ကလေးကလည်းထိုက်တန်တယ်အကြောင်းကြောင့်ကြောင့်ဒီနှစ်လည်းသူတို့ထပ်ပြီးတော့ရစေခြင်းနဲ့ဘယ်လိုပဲဖြစ်ဖြစ်ဒီပွဲမှာတော့မန်စီးတီးတက်ဆိုင်ကိုကျော်တော့အာဆင်နယ်ကိုအားပို့ပေးမယ်နိုင်လည်းအာဆင်နယ်ကိုနိုင်စေခြင်းနဲ့ဒါပေမဲ့ရလက်ကတော့တကြီးပဲဖြစ်ဖို့များတယ်လို့ကိုကျော်တော့သုံးသပ်တယ်ဟုတ်ကဲ့ပါအကုန်ဟုတ်ကဲ့ပါရှင်အဲ့တော့ဒါအခုဆိုလို့ရှိရင်လည်းဒါပြည့်ပြည့်စုံပေါ့နော်ဒါတက်ဆက်ပေးခဲ့ပြီဖြစ်ပါတယ်အဲ့တော့ဒါတကယ်ကိုဒါပေါင်းအဖြစ်ပြီးတော့ဒါတုံးသက်ပြီးသွားတယ်ဒါကိုကျော်လည်းကျေးဇူးအထူးပဲတင်ပါတယ်ရှင်ကျေးဇူးပါကျွန်တော်လည်းကျေးဇူးပါညီမလေးဟုတ်ကဲ့ပါအကုန်လည်းမင်းတို့နှုတ်ဆက်လိုက်ရအောင်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ Lemon Fortune Sports ကိုကြည့်ရှုနေကြရတဲ့ပြည်သက်များရှင်ဒီနေ့မှာဆိုရင်တော့ဒီဘလုံးလောကမှာရှိရဲအဲစိတ်ဝင်စားစရာကောင်းတဲ့သတင်းကြောင်းရာနှစ်ပုတ်အပြင်ဒါပွဲချုပ်သုံးသက်ချက်တွေရောအဲပြီးတော့ဒါကိုကျော်ရောပေါ့နော်အမီးဖြေတွေရောအများကြီးပြည့်ပြည့်စုံစုံပြုလုပ်ပေးခဲ့ပြီးဖြစ်တဲ့အတွက်ကြောင့်မလို့ဘလုံးဝါသနာရှင်ပြည်သက်တွေအားလုံးလည်းဒီနေ့ကနေပြီးတော့ကျင်းပတဲ့ကြလိမ့်မယ်လို့ယုံကြည်ပါတယ်ရှင်အဲ့တော့ Lemon ဒီနောက်ထပ်ဒါ Fortune Sports တွေကိုလည်းအကောင်းဆုံးတင်ဆက်ပေးသွားအောင်ပါဖြစ်တဲ့အတွက်ကြောင့်မလို့ Fortune Sports ကိုလည်းအစဉ်အမြဲကြည့်ရှုပေးကြပါလို့ဒီနေ့ကနေပြီးတော့တိုင်တွန်းလိုက်ပါတယ်ရှင်ပြည်သက်တွေအားလုံးကိုနှုတ်ဆက်လိုက်ပါတယ်ရှင်